အားလုံးပဲမင်္ဂလာပါဒီနေ့ DIY ကိုစိတ်ဝင်စားတဲ့တကယ်ချင်းတွေအတွက်အသုံးဝင်တဲ့ပစ္စည်းလေးအနည်းငယ်ကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားလို့မှားယူခြင်းလဲဆိုရင်ကျွန်တော်ရဲ့ Fiber ဖုန်းနံပါတ် 09251433 မှာဆက်သွယ်ပြီးတော့မှားယူလို့ရတယ်အိမ်ရောက်မှငွေချေလို့ရပါတယ်ပို့ကပေးရပါတယ်ခင်ဗျာเนาะအဲ့ဒါလေးတစ်ခုရှိပါတယ်အဲ့ပို့ကလည်းကျွန်တော်မရပါဘူး Delivery Company ကိုပေးရတာဖြစ်ပါတယ်ရန်ကုန်တွင်းဆိုရင်အကြမ်းမြင့် 3,000 ဝန်းကျင်လောက်ရှိပြီးတော့တခြားနယ်မြို့တွေဆိုရင် 4,000 ကနေရှိပါတယ်။ပထမဆုံးပြပေးရမယ့်ပစ္စည်းလေးက Vice ပေါ့နော်။ Carry Wire ဆိုတဲ့အခါမျိုးမှာလက်တစ်ဖက်ထဲနဲ့ဘလုံးမှတန်ပြီးဆော်လို့မရပါဘူး။ဒီကောင်လေးက 8,200 ဖြစ်ပါတယ်ခင်ဗျာ။အချိန်နဲ့အမျှဈေးနှုန်းပြောင်းလဲမှုရှိနိုင်ပါတယ်နော်။ဇွဲကုန်မှာဒီလိုလေးညှက်ပြီးတော့ Carry Wire ဆော်တာပေါ့နော်။ဒါဆိုရင်ဖုန်းအသွင်းနဲ့ကပြားလေးတွေပေါ့နော်။လိုလေးလှည့်ပြီးတော့ညှက်ပြီးစော်တာပေါ့နော်တခြားလူတွေတော့မသိဘူးပေါ့နော်ကျွန်တော်တို့ကတော့တကယ်ကိုအသုံးဝင်တယ်ကိုက DIY နေစိတ်ဝင်စားတယ်ခဲရီပါကြီးအမြဲတမ်းစော်ရတယ်ဆိုရင်ဒီကောင်လေးကတကယ်ကိုအသုံးဝင်ပါတယ်ခင်ဗျပေဘူးနဲ့ပါတိုင်းပြနေလဲပေါ့နော်ညှက်တဲ့ဟာကတလက်မဒီရပါတယ်တလက်မဆိုတော့တော်တော်များများစကစ်ပြားလေးအလျားလိုက်လေးရတယ်ထောင်ပြီးလေးရတယ်ပေါ့နော်ဒီစကစ်ပြားဆိုရင်တလက်မမပြေပါဘူးเนาะညအားလည်းတကယ်ကိုကောင်းတယ်ခင်ဗျာเนาะသူကအရင်နဲ့ရက်ညတာဆိုတော့စပွဲကုန်ကိုညက်မဲဟာပေါ့เนาะတစ်ခွဲရှိပါတယ်ခင်ဗျာเนาะတိုင်တွေပါတိုင်ပြပြီးမယ်တိုင်ကတော့နှစ်လက်မနည်းနည်းလေးကျော်ပါတယ်ဒါလေးက8200ပါခင်ဗျာတကယ်ကိုအသုံးဝင်ပါတယ်ကျွန်တော်ပထမစတုံးတော့တော့ဈေးက3500 4000ပဲရှိတယ်ခင်ဗျာအခုကတော့ဈေးတက်နေတာဆက်လက်ပြီး8200ဝင်းကျင်လောက်ရှိပါတယ် DIY ကိုစိတ်ဝင်စားတယ်ဆိုရင်ဒီလိုမျိုးပစ္စည်းလေးတွေလည်းအစုံလေးချီလာရင်ပို့ပြီးတော့ခရီးတွင်ပါလေဘူးလေးနဲ့လာတာပါစကူဒရိုင်ဗာလေးပေါ့နော်24မျိုးပါတယ်ဒီကောင်လေးက6500ပဲရှိရခင်ဗျဖွင့်ထားလေးလိုမျိုးအပေါ်ဖုံးလေးနဲ့အလူမီနီယံလေးနဲ့ခင်ဗျနော်အပေါ်ဟာလေးကလက်လှဲ့ဖို့အတွက်အရှင်လေးပေါ့နော်ပါလေးပါလေးဆိုတော့စတားဆိုရင်6မျိုးပါတယ်ပေါ့နော်ခရီးဝင်ပါတယ်ဘိုင်းနဲ့အပြား5ခုလောက်ပါတယ်အဂီးပုံစံကနောက်ခုလောက်ပါတယ်ပေါ့နော်။ကျန်တဲ့ကောင်လေးတွေကတော့တိတ်ပြီးတော့အသုံးမများဘူးပေါ့နော်။ဒါပေမဲ့အသုံးမများဘူးဆိုပေမဲ့မရှိတဲ့အခါမှာတိုင်ပတ်ပါတယ်။ဒီကောင်ကတန်လိုက်ပါလားမပါလားကျွန်တော်လက်တွေ့စမ်းပြပြပါမယ်။တန်လိုက်လေးပါတယ်ခင်ဗျာနော်။မစိုးဘူးပြောလို့ရပါတယ်။အရွယ်စားလေးကိုပေကျုံးနဲ့တိုင်ပြပြမယ်ခင်ဗျာ။ Two driver တက်ပြီးကို9လက်မှဝင်းကျင်လောက်ရှိပါတယ်။ဘူးဆိုင်ကတော့6လက်မှဝင်ကြည့်ရှိပါတယ်။ Screwdriver လေးက6500ပါခင်ဗျာ။တသေးမွေးလေးလှည့်ခြင်းလေဆိုရင်ပေါ့နော်။ Heavy ရောလှည့်လို့မရပါဘူး။သူဘူးလေးနဲ့ပဲခင်ဗျာနော်။ Parking ကလည်းစကူဘူးလေးပါပါပါတယ်။6500ပါ။နောက်ပြီးရင်မီတာခင်ဗျာ။ဒီမီတာလေးကလည်း8500ပဲရှိပါတယ်။အထဲမှာ 9V Battery တခါလေးပါပြီးသားပါ။အခုက 9V Battery တစ်လုံးနေ1500လောက်ရှိရခင်ဗျာ။ဆိုင်ပါနော်။ဒါပေမဲ့ဒီကောင်ကအတန်ကြီးscale တော့မပါပါဘူးကျန်တာလေး AC လည်းတိုင်းလို့ရတယ် DC လည်းတိုင်းလို့ရတယ် DIY လည်းစိုက်ဝင်လာတယ်ဆိုရင်ဒီမီတာလေးရလေစောင်းထားတင်ပါလေကျွန်တော်သုံးနေတဲ့မီတာဆိုရင်3နှစ်လောက်ရှိပြီဗျအခုဒီမပြတ်သေးဘူးဒီဒစိပဲအရောင်ပဲကွာသွားတာကျွန်တော်ကအနှိပ်အောင်သုံးနေရနော်ဒါလေးတွေကခုခုကို clean ရင်လေဆိုရင်ဒီဟာလေးတွေကမရှိမဖြစ်လိုအပ်တယ်ပေါ့နော်တချို့ကမီတာတောင်မရှိဘူးဒါပေမဲ့ clean ရင်လေအဲ့လိုမျိုးရမ်းပြီး clean တော့ပါဖြစ်လဲဆိုတော့ကျွန်တော်တို့ကဆုံးရှုံးမှုတွေရှိနေတာပေါ့နော်ကုန်ပါပစ္စည်းအစုံလေးလေးရှိရတာလောက်ရတာလဲခီးတွင်နေလိုချင်တဲ့ဟာကိုလည်းမြန်မြန်ဆန်ဆန်အဆင်ပြေပြေနဲ့ရနိုင်လေပေါ့နော်အဲ့တော့စိတ်ဝင်စားလို့ဆက်ပြန်မာယူခြင်းလဲဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ် 09251433 မှာဆက်သွယ်ပြီးတော့မာယူလို့ရပါတယ်အိမ်ရောက်မှငွေရှင်းလို့ရပါတယ်ဒါပေမဲ့ချွင်းရက်နေနဲ့တချို့ delivery မရောက်တဲ့မြို့တွေကတော့ငွေကြိုလွှဲပေးရမှာဖြစ်ပါတယ်တာဂက်ကလည်းပို့ပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ